မင်္ဂလာပါမြစီမတီဗီရဲ့နိုဝင်ဘာလ10ရက်နေ့ညနေ6:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါရစေ။ဒီမှာကတော့သတင်းတင်ဆက်သူမှူးတပ်ပါ။ဒီကနေ့မှာတင်ဆက်ပေးတော့မယ့်သတင်းတွေကတော့ပြည်ထောင်နိုင်ငံချာအေးခွေကြီးရဲ့အရှိတော်အားရှသုံးနိုင်ငံခီးစဉ်အတွင်မြမအေးရွှေနစ်မယ်ဆိုတဲ့သတင်း။ပကြည်ဆရာတဦးကိုပြစ်ခတ်ခဲ့ကြောင်းမန္တလေးပြောက်ကြားအဖွဲထုတ်ပြန်တဲ့သတင်း။မုံရွာမြို့ဆယ်မြောင်းယုံရှိစစ်ကောင်းစီတပ်ကိုမြို့ပြပျောက်ကြားလေးဖွဲပူပေါင်းတိုက်ခိုက်တဲ့သတင်း။ စစ်တပ်ထောက်ခံသူလူစုလူဝေးကြောင့်သွေးထက်တန်ရိုဖြစ်မှာစိုးရိမ်မှုတွေကိုအီတီယိုပီးယားသဘောတွေပယ်ချတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါဥဆောင်တဲ့အနေနဲ့ပြည်ထောင်နိုင်ငံသားဝင်ကြီးရဲ့အရှိန်အောင်အရှ၃နိုင်ငံခီးစဉ်အတိုင်းမြမအရေးဆွေးနွေးမဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်ထောင်နိုင်ငံသားဝင်ကြီးလစ်ထရက်က အရှင်းအောင်အာရှဒေသကိုတင်းပက်တပတ်ကြခီးစဉ်တစ်ခုလာရောက်မှာဖြစ်ပြီးအဲ့ဒီခီးစဉ်အတွင်းမှာမြမအရေးပအဝင်ထဲ့သွင်းဆွေးနွေးတောဖို့အတွက်ရှိနေတယ်ဆိုပြီးသိရပါတယ်ဒေသတွင်စီးပွားရေးနဲ့လူကြိုရေးဆိုင်ရာဆက်စပ်မှုတွေကိုနှဆိုင်ဆည်ရည်ရည်ရွယ်တဲ့အရှင်းအောင်အာရှခီးစဉ်တစ်စိတ်တစ်ပိုင်းအဖြစ်လစ်စထရာဟာတနင်္ခနီနေ့မှာမလေးရှားကိုသွားရောက်မှာဖြစ်သောသူမရေရုံကထုတ်ပြန်ပါတယ်ဒါအပြင် Trade က ထိုင်းနဲ့အင်ဒိုနီးရှားကိုလည်းတွားရောက်မှာဖြစ်ပြီးအဲ့ဒီနိုင်ငံတွေရဲ့စီးပွားရေးနဲ့သက်တမရေးဆိုင်ရာအကောက်မှုတွေကိုထင်ဟပ်စေဖို့ရွေးချယ်ထားခြင်းဖြစ်ပါတယ်။ BRICS အလွန်ကြီးတယ်ဟာဥရောပကိုကျော်လွန်ပြီးတခြားနိုင်ငံတွေဒေတာတွေနဲ့အကြောင်းဆက်စပ်ရေးပုံမှုအကောက်စေဖို့အတွက်မျှော်မှန်းလျက်ရှိပါတယ်။ ကျမကတော့အနာဂတ်တိုးတက်ဖွံ့ဖြိုးမှုဖြစ်စေမဲ့နေရာမှာ빚ိန်ကိုရှိစေခြင်းပြီးတော့2050နဲ့အဲ့ဒီနောက်ပိုင်းမှာကျမတို့ရဲ့အဓိကပါတနာတွေကဘသူတွေဖြစ်မလဲဆိုတာကိုစဉ်းစားကြင်ပါတယ်ဆိုပြီး trap ကထောက်ပြန်ချက်တစ်ရက်မှပြောပါရယ်အရှိတောင်အာရှဟာကမ္ဘာလုံးဆိုင်ရာစီးပွားရေးရဲ့အင်ဂျင်ဖြစ်လာမှာဖြစ်တဲ့အတွက်ကျမတို့ဟာ빚ိန်ကိုအဲ့ဓာရဲ့ဒစိတဲ့ပိုင်းဖြစ်စေချင်ပါတယ် ဒေတာရဲ့ဖွံ့ဖြိုးတိုးတက်မှုဆိုင်ရာအရေးပါမှုကိုထင်ဟပ်စေဖို့အတွက်ဒေတာအနေအထားကျမတို့ရဲ့စေဘွားရေးနဲ့လွန်ကြေးဆိုင်ရာဆက်စပ်မှုတွေကိုအစစ်အမှန်တင်ပြပါမယ်။ဆိုပြီးသူမကပြောပါတယ်။ဒေတာရင်းကိုအခြေခံအဆောက်အုံယင်းဒီမြုံနယ်မှုပိုင်းမှာပုံပေါ်နေခဲ့တဲ့ဆက်စပ်မှုတွေတိစားဖို့트က်ကမျှော်မှန်းလောက်ဆောင်လေးမှာဖြစ်ကြောင့်လဲပြည်ထောင်နိုင်ငံခြားရေးဝန်ကြီးဌာနကပြောပါတယ်။ ထမဟာမလေးရှားထိုင်းတို့ရဲ့ခေါင်းဆောင်တွေနိုင်ငံသားရင်းဝင်ကြီးတွေနဲ့တွေ့ဆုံသွားမှာဖြစ်ပြီးဆွေးနွေးမဲ့ကိစ္စအကြောင်းအရာတွေထဲမှာကာကွယ်ရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးနဲ့ကုံတွေးရေးတို့အပြင် digital နေပညာဆိုင်ရာရင်းနှီးမြှုပ်နှံမှုလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတို့ကိုပုံပေါ်နှဆိုင်စေမဲ့အပိုင်းတို့လည်းပါဝင်မှာဖြစ်ပါတယ်။ထွတ်ထား အင်နီရှာနိုင်ငံနိုင်ငံသားဝင်ကြီးနဲ့တွေ့ဆုံစဉ်မြို့မအကြီးနဲ့အာဖဂန်နစ္စတန်အရေးတို့ကဲ့သို့နိုင်ငံသားမူဝါဒ၊ကိစ္စရပ်များໃນပတ်သက်ပြီးလဲဆွေးနွေးသွားမှာဖြစ်ကြောင်းအကြံဖတ်မှုတိုက်ဖြတ်ရေးနေစိုက်ဘာလုံခြုံရေးအပိုင်းမှာပုံမှန်နှိမ့်ကစားဆက်ဆံသွားရေးကြိုးပမ်းသွားမှာဖြစ်ကြောင်းကိုလည်းကြေညာသွားပါတယ်ရှင်။ဆက်လက်ပြီးတော့ဗဂျီစရာတဦးကိုပြစ်ခတ်ခဲ့ကြောင်းမန္တလေးပြည်ချောင်းအဖွဲထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ မန္တလေးတိုင်းဒေသကြီးမဟာအောင်မြည်မြို့နယ်မှာဒီကနေ့နိုဝင်ဘာလ၈ရက်နေ့မနက်ပိုင်းကစစ်ကောင်စီတရင်ပေးလို့နယ်မြေကြီးတွေပ ཅ ီထွန်းထွန်းဆိုသူကပြစ်ခတ်ရှင်းလင်းခဲ့တယ်လို့ဆိုပြီးဒေသခံယောက် जा တပွဲကသတင်းထုတ်ပြန်လာပါတယ်။ပ ཅ ီထွန်းထွန်းဆိုသူမှာမဟာအောင်မြည်မြို့နယ်တန်လျက်မော်အနောက်ယွာလေရပ်မှနေထိုင်သူတဦးဖြစ်ပြီးစစ်ကောင်စီဗက်ကခန့်အပ်ထားတဲ့ယာယီမှုလဲဖြစ်တယ်လို့အနီးအနားနေထိုင်သူတွေကပြောပါရယ်။ တနက်နေ့စလိုက်ပစ်သွားတော့အတန်ကတော့တော်တော်ကျဲတယ်အနာကလူတွေသွားကြည့်တာနေရာမှရင်အသက်မရှိတော့တာလို့ဖြစ်စဉ်ကိုသိသူတို့က BBC ကိုပြောကြောင်းသိရပါတယ်မန္တလေးမြို့ပြပျောက် जा တပွဲဖြစ်တဲ့ဂျီဇာပီမန္တလေးနဲ့မြို့မ Justice Force အဖွဲ့တို့ကဒီပြကတ်မှုကိုသူတို့လောက်ဆောင်တာဖြစ်ကြောင်းတနက်နေ့၄ရက်ပြကတ်ခဲ့ပြီးတေဆုံသွားကြောင်းနဲ့ပြည်သူတွေအနေနဲ့စိတ်ကောင်းစီနဲ့မပူပောင်ဖို့ကိုထောက်ပြန်ထားတာကိုတွေ့ရပါရဲ့ရှင် ဆ ለ ဘေမုံရော်မျိုးစေမြောင်းယုံမာရှိတဲ့စစ်ကောင်စီတက်ကိုမြို့ပြပြောက်ကြလေးဖွဲပူပေါင်းတိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးကြပါမယ်။မုံရော်မျိုးစမျက်ဝဒီရက်ွက်စေမြောင်းယုံမာတက်ဆွဲထားတဲ့စစ်ကောင်စီတက်ကိုမုံရော်မျိုးပြပြပြောက်ကြအဖွဲလေးဖွဲကဝင်းရောက်တိုက်ခိုက်ခဲ့တဲ့ပအဝင်းတိုက်ခိုက်ခဲ့တဲ့ PDF South မုံရော်အဖွဲတာဝန်ရှိသူတို့ကပြောပါရယ်။ဒီကနေ့နိုဝင်ဘာလ10ရက်နေ့မနေ့10နိုင်ခတ်မှာ PDF South မုံရော်မုံရော် Hero Group မုံရွာ UG Group နဲ့မုံရွာနိုင်ခင်းတို့ပူပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဘုံတွင်တိုက်ခိုက်ခဲ့ပြီးတနတ်တွင်တော့ပြစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား၄ဦးသေဆုံးသွားကြောင်းနဲ့ပျောက် जा အောင်အဖွဲ့များဘက်မှတဦးထံရာရရှိခဲ့ပြီးမစိုးရိမ်ရကြောင်းကို PDF ဆောက်မုံရွာအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ကျွန်တော်တို့ဖောက်ခွဲပြစ်ခတ်ခဲ့ပြီးရတဲ့နောက်စစ်သားတွေကရန်တန်းလိုက်ပြလို့ကိုပိုင်းထက်တန်းကျောင်းသားမှပြည်သူတို့အထိမ်မံသွားရတဲ့ဆိုပြီး၎င်းတို့ကဆိုပါတယ်။ဖောက်ခွဲရေးအ दौरान မုံရွာယူဂျီကတာဝန်ယူခဲ့ပြီးမုံရွာနိုင်ကင်အဖွဲကအနေထားတွေကိုစောင့်ကြည့်ကူညီအားဖြည့်ခဲ့တယ်လို့သိရပါရဲ့ရှင်။နောက်ဆောင်တဲ့အနေနဲ့စစ်တပ်ထောက်ခံသူလူစုလူဝေးကြောင့်သွေးထွက်သံယိုဖြစ်မှာစိုးရိမ်မှုတွေကိုအီသီယိုးပီးယားသဘောင်တွေပဲ့ချတဲ့တဲ့ရင်ကိုတင်ဆက်ပေးကြမှာတဲ့။သတင်းပြေဆိုလို့ရောရုပ်တံဖိုင်မှယူစားကြည့်ပါဦးရှင်။မြို့တော်အက်ဒီ့အဘားဘာမှာ တဲ့ငွေတွေနေကစစ်တပ်လိုလားတဲ့စာနာပြပွဲအတွင်းတောင်းတဲ့ကြီလူစုလူဝေးရှိနေပေမဲ့၎င်းတို့ဝင်ရောက်လာခဲ့ရင်ရန်လိုတဲ့လူဒုတုံ့ပြန်မှုတွေနဲ့ရင်ဆိုင်ရပြီးသွေးထွက်တန်ရမှုတွေဖြစ်ပွားနိုင်မယ်ဆိုတဲ့သတင်းတွေကိုအီသီယိုပီးယားအစိုးရကိုစန့်ကျင်တိုက်ခိုက်နေတဲ့တပုံတွေကညင်းဆူလိုက်ပါတယ်ဒီဂရီပြည်သူ့လွတ်မြောက်ရေးတပ်ဦး TPLF ရဲ့တိုက်ခိုက်ရေးတမားတွေ ਨੇ ၎င်းတို့ရဲ့မဟာမိတ်တွေဟာ အဆိုရရတဲ့တနစ်ဂျာစစ်ပွဲအတွင်အများအပြားဖမ်းဆီးခံခဲ့ရသလိုထောင်ထဲခြေပစ်တက်ဖြတ်ခံခဲ့ရတဲ့အတွက်အာဖရိကနိုင်ငံအစီပိုင်းဒေတာကအများပြားဟာစိတ်ပြက်ဖွဲ့ရအချီနေရီစီကိုတွုံးပုတ်ခံခဲ့ရပါဗါဒ်2019ရင်းမြင်း Nobel ဆုရှင်ဝန်ကြီးချုပ်အာဘီအာမက်ကစစ်အခြေစိုက်စခန်းတွေကိုတိုက်ခိုက်ခဲ့တဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့ TPLF ကိုခြေမုံးမှုပြီးခဲ့တဲ့နှစ်နိုဝင်ဘာလမှာတီဂရေးကို တဲ့ဘွဲဝင်နေစီလွက်ခဲ့ပါလေဒါပေမဲ့ TPLF နဲ့၎င်းတို့ရဲ့မဟာမိတ်တွေဟာမကြသေးမီသတင်းပတ်များအတွင်အောင်ပွဲများစွာရရှိခဲ့ပြီးမြို့တော်ကနေကီလိုမီတာ400အကွာကမြို့រីကိုတိမ့်ပိုင်နိုင်ခဲ့တာကြောင့်မြို့တော်စီဘေတော့ချိတက်လာမလဲဆိုတာကိုတွက်ဆမရတဲ့အခြေအနေဖြစ်လာခဲ့ပါတယ်အဲ့ဒီမှာရှိတဲ့လူတွေကမှာတို့ကိုပြင်းပြင်းထန်ထန်ဆန့်ကျင်နေတဲ့ဆိုတော့လမ်းကျုပ်ဇက်လန်းကလုံးဝကိုလွွန်းလွန်းခဲ့ခဲ့ဖြစ်လာနေတယ်လို့ TPLF ရဲ့ပြောခွင့်ရ data churerder က စနေနေ့ညကအင်တာဗျူးမှာ AFP ကိုပြောကြားခဲ့ပါတယ် AFP ကဟင်လီအိုဂျီပါအကျိုးစီးပွားအမျိုးမျိုးအတွက်လူမျိုးစုံ AFP မှာနေကြတယ် AFP ကိုဝင်လာရင် ပြည့် so ွတ်ထန်ရုံမှုတွေဖြစ်မယ်ဆိုတဲ့အပြောမျိုးကလုံးဝရည်စရာကောင်းပါတယ်လို့သူကဆိုပါရစေ။တပုံတွေအနေနဲ့ एफडीक အဘာဘာကိုဝင်ရောက်လာမယ်ဆိုတာဟာမျိုးတော်ကိုတိမ့်ပိုက်ဖို့မဟုတ်ဘဲအပီကိုဖျောက်ချဖို့ဖြစ်တယ်လို့၎င်းကဆိုပါရစေ။2018ခုနှစ်နဲ့ एफबी အာနာရလာခြင်းထိအောင်နှစ်ပေါင်း30နီးပါအီတီယိုပီးယားရဲ့နိုင်ငံရေးကိုလွှမ်းမိုးထားခဲ့တဲ့ TPLF အနေနဲ့အာနာပြောင်းယူဖို့ဆန္ဒမရှိချောင်းကိုလည်း Gadaa Chue Reda ကပြောကြားခဲ့ပါရစေ။ မြေဆီမားတီဗီရဲ့နိုဝင်ဘာလ၈ရက်နေ့ညနေ၆နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါကြီးစုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ညနေခင်းဖြစ်ကြပါစေရှင်